ဂျပန်ကုမ္ပဏီ243ခုကမြန်မာအလို့သမား600ကျော်ထပ်မံခေါ်ယူမယ်လို့ဒသမ15ရက်ကတိုကျိုမြို့မှာရှိတဲ့မြန်မာတန်ယုံကထုတ်ပြန်ပါတယ်ထုတ်ပြန်ချက်အရမြန်မာတန်ယုံတိုကျိုမြို့အနေနဲ့အလို့သမားဝင်ကြီးဌာနကနိုင်ငံခြားရေးဝင်ကြီးဌာနကနေတဆင့်ပေးပို့လာတဲ့အလို့ကမ်းလှမ်းစာဒမန်းလက်တာတွေကိုအချိန်နဲ့တပြေးညီစစ်စစ်ဆောင်ရွက်ပေးလျက်ရှိရလို့ပါရှိပါတယ်အဲ့လိုဆောင်ရွက်ရမှာဂျပန်နိုင်ငံမှာရှိတဲ့အလို့သမားကြီးကြပ်ရေးကုမ္ပဏီနဲ့အလို့ခေါ်ယူတဲ့စက်ယုံကုမ္ပဏီတွေဟာဂျပန်နိုင်ငံမှာတရားဝင်တည်ထောင်ထားခြင်းရှိမရှိဆောင်ရွက်စာနဲ့အထောက်အထားတွေစစ်စစ်ပြီးစစ်စစ်တွေးရှိချက်တွေသဘောထားမှတ်ချက်တွေကိုနိုင်ငံခြားရေးဝင်ကြီးဌာနကနေတဆင့်အလို့သမားဝင်ကြီးဌာနကိုပြန်လည်ပေးပို့လျက်ရှိတယ်လို့သိရပါတယ်မြန်မာတန်ယုံတိုကျိုမြို့ကနေ2022ခုနှစ်ဒသမ1ရက်ကနေဒသမ15ရက်အတွင်းစီစဲပြီးနိုင်ငံခြားရေးဝန်ကြီးဌာနကိုပေးပို့ပြန်ကြားခဲ့တဲ့အလုပ်ကမ်းလှမ်းစာ243ခုနဲ့ပတ်သက်တဲ့အချက်အလက်တွေကိုအသိပေးအကြောင်းကြားအပ်တယ်လို့ပါရှိပါရယ်အဲ့လိုအသိပေးတဲ့အချက်အလက်တွေမှာဂျပန်ကုမ္ပဏီ243ခုကမြန်မာအလုပ်သမားအမျိုးသားအမျိုးသမီးစုစုပေါင်း622ဦးထပ်မံခေါ်ယူဖို့စီစဉ်ထားတယ်လို့သိရပါတယ်။စက်တမ1ရက်ကနေစက်တမ15ရက်အတွင်းကလည်းနိုင်ငံခြားရေးဝန်ကြီးဌာနကိုစီစစ်ပေးပို့ပြန်ကြားခဲ့တဲ့အလုပ်ကမ်းလှမ်းစာ228ခုမှာမြန်မာအလုပ်သမားအမျိုးသားအမျိုးသမီးစုစုပေါင်း658ဦးခေါ်ယူမယ်လို့သိရပါတယ်။